အားလုံးပဲမင်္ဂလာပါကျွန်တော်ကတော့အန်တပတီစတူဒီယိုကကိုကျော်ဖြိုးနိုင်ဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ပရိုဒက်ရှစ်တေဘလိုပုံစံမျိုးရိုက်မလဲဆိုတာကိုပြောပြပေးကြပါမယ်အဲဒီနေ့ကျွန်တော်ဒီလိုကယ်ဘရန်ဖြစ်တဲ့ဒီဟန်နာဖက်ရှင်ကနေမှကျွန်တော်တို့ဒီစလင်နာစလင်ဘက်ကလေးကိုအဲကော်မရှယ်ရိုက်ဖို့ရှိပါတော့ဆိုတော့ကျွန်တော်လည်းလိုက်ပြီးတော့ဘလိုပုံစံရိုက်ရဲဆိုတာ
တပုတ်မြင်နိုင်တဲ့တစ်ခုလို့ပြောရမှာပေါ့နော်။ဘာကြောင့်လဲဆိုတော့အဲကျွန်တော်တို့အခုခေတ် social ပေါ်မှာပဲတစ်ချက်ကြည့်ပေါ့နော်။ကျွန်တော်တို့ online စေတမားတွေရှိတယ်ဆိုတော့သူတို့ကအဲသူတို့ရဲ့ရောင်းကုန်တွေကိုအရင်ဆုံးအဲဝယ်တဲ့သူဘက်ကဝယ်ချင်လာအောင်ပုံစံမျိုးမျိုးနဲ့ကြိုက်ပြီးတော့အရင်တင်ပြီးတော့ရောင်းကြတယ်ဆိုတော့ဒါအကြီးကြီးအဖြစ်အဲဒီ product photography ကအများစွာတော့ photography line နေတဲ့ဆိုင်ပို့ပြီးတော့လူသုံးများမယ်လူကြိုက်များတယ်လို့ပြောရမှာပေါ့နော် product photography တွေရိုက်ကူရမယ်ဆိုရင်အမျိုးမျိုးသော lighting setup တွေ backdrop တွေအဲပြီးကျွန်တော်တို့ camera angle တွေ camera အမျိုးမျိုးပေါ့နော်ပြီးကျွန်တော်တို့ဖုန်းနဲ့လည်းရိုက်လို့ရပါတော့ဒါတွေနဲ့ကျွန်တော်တို့အသုံးပြုပြီးရိုက်ကူကြပါတယ်ဆိုတော့အဲဒီထုတ်ကုန်ထုတ်လုပ်တဲ့သူတွေကသူတို့ရဲ့ကုန်ပစ္စည်းတွေကိုဈေးကွက်ထဲမှာချဲ့ထွင်နိုင်ဖို့အတွက်ဒီ product photography တွေကိုပို့ပြီးတော့အားကိုးလာကြတယ်ပေါ့နော်ဒါကလည်းသူတို့ရဲ့ရောင်းကုန်တွေကိုဝယ်ယူတဲ့သူကပို့ပြီးတော့ဝယ်ချင်လာအောင်အဲများစွာအထောက်အကူပြုနေတာပေါ့နော်ဆိုတော့ကျွန်တော်တို့ဒီ product တွေရိုက်မယ်ဆိုရင်ဘာတွေလိုအပ်မလဲပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်ကင်မရာလိုအပ်ပါမယ်ကျွန်တော်ဖုန်းအနေနဲ့လည်းရိုက်ကူလို့ရပါတယ်နော်အဲနောက်တစ်ခုကကျွန်တော် lighting setup တွေလို့မယ် lighting setup ဆိုရင်ကျွန်တော်ပြောရမယ်ဆိုရင်အဲ continuous light တွေလို့မယ်ပြီးကျွန်တော်တို့အဲ flat light တွေနဲ့အသုံးပြုပြီးတော့ရိုက်လို့ရတာအဲကိုယ့်အနေနဲ့ကိုအဆင်ပြေလို့အသုံးပြီးတော့ရိုက်ကူလို့ရပါတယ်နောက်တစ်ခုကကျွန်တော် backdrop ပေါ့နော်အဲ backdrop ကကိုယ်ကြိုက်တဲ့ color ကိုယ်ကြိုက်တဲ့ theme ကိုထားပြီးတော့ရိုက်လို့ရပါတယ်အဲကျွန်တော်ကတော့အခုလောလောဆယ်ဒီနောက်မှာ setup လုပ်ထားတဲ့ဒီ PVC ပေါ့နော် PVC backdrop တွေကျွန်တော်သုံးပါတယ် product ရိုက်မယ်ဆိုပေါ့ပေါ့ပါပါနဲ့ကျွန်တော်ရိုက်လို့အဆင်ပြေတယ်နောက်တစ်ခုကဒီ PVC နဲ့တွဲပြီးသုံးဖို့အတွက် stand တစ်ခုလုပ်မယ် T stand ပေါ့နော်ဒါ T stand ကိုသုံးပြီးမှကျွန်တော်တို့အဲဒီ PVC backdrop ကိုကျွန်တော်တို့ညက်ပြီးမှတင်ပြီးရိုက်လို့ရပါနောက်တစ်ခါကျွန်တော်တို့ထေပဲပေါ့နော်ဇပွဲတစ်ခုလုပ်ပါမယ်ဇပွဲပေါ်မှာတင်ပြီးမှကျွန်တော်တို့စိတ်ကြိုက်လိုအပ်တဲ့ angle အနေထားပြီးတော့ရရတာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီ product ကိုတခြား neutral light တွေမှာလည်းအသုံးပြုပြီးတော့ရိုက်ကူလို့ရပါတယ်ဆိုတော့ကျွန်တော်တို့ရဲ့ product တွေကိုဘယ်လိုပုံစံမျိုးဆွဲဆောင်မှုရှိအောင်ရိုက်ကူရမလဲဆိုတာလေးเนาะဒါလေးကိုကျွန်တော်ထပ်ပြီးတော့ဆွေးနွေးချင်ပါတယ်ပထမဆုံးတစ်ချက်အနေနဲ့ကျွန်တော်တို့ကုန်ပစ္စည်းရဲ့ဆွမ်းဆောင်ရည်ကိုထုတ်ဖော်ပြသပါဆိုတော့ကျွန်တော်ရှင်းအောင်ပြောရမယ်ဆိုရင်ကျွန်တော်တို့ကုန်ပစ္စည်းရဲ့အားသာချက်ကိုအရင်ရှာမယ်ပေါ့เนาะဥပမာတစ်ခုပြောရမယ်ဆိုရင်ကျွန်တော်တို့နိုင်ပေါ့เนาะနိုင်တစ်လုံးရှိမယ်ဆိုတော့အဲ့နိုင် brand ကရေစိမ်းခံနေဆိုတဲ့သူ့ရဲ့ဆွမ်းဆောင်ရည်သူ့ရဲ့အားသာချက်တစ်ခုရှိတယ်။အဲဆိုကျွန်တော်ရိုက်ကူးတဲ့ခါမှာအဲ့နိုင်ရည်ကရေစိမ်းခံကြောင်းကိုကြည့်လိုက်တာနဲ့တန်းပြီးတော့အဲတိရှိနိုင်ကျွန်တော်တို့ရိုက်ကူးရမယ်ပေါ့နော်။အဲဥမာဒီနိုင်ရည်ကိုကျွန်တော်တို့ဒီရေထဲမှာထားပြီးတော့ရိုက်တာဖြစ်ဖြစ်ပေါ့။ဒါမှမဟုတ်ရင်ကျွန်တော်တို့ဒီနိုင်ရည်ကိုအဲရေနဲ့ထင်ဟအောင်ထားပြီးရိုက်တာပဲဖြစ်ဖြစ်ကျွန်တော်တို့အသုံးပြုပြီးတော့ရိုက်ကူးရမှာဖြစ်ပါတယ်။နောက်တစ်ခုဥပမာပေးရမယ်ဆိုရင်ကျွန်တော်တို့ကြောဘိုးအိတ်ပေါ့နော်။အဲဒီ product ကိုရိုက်မယ်ဆိုရင်ဒီအိတ်ထဲမှာကျွန်တော်တို့ဘာတွေသုံးလို့ရလဲဥမာဒီအိတ်မှာသုံးထားတဲ့ဈေးကခိုင်ခန့်နေဆိုရင်အဲ့ဈေးကိုကျွန်တော်တို့အသာပြည့်ပြည့်ရရမယ်ပြီးကျွန်တော်တို့သူ့မှာပါတဲ့အိတ်ပေါ့နော်အိတ်မှာဆိုရင်ဟိုចောင်းသားကြီးဆိုရင်ဆောက်တီထည့်လို့ရမယ်ဒါမျိုးအနေထားဆိုကျွန်တော်တို့ကထင်အောင်လို့ product ရိုက်တဲ့ခါမှာဒီလွယ်ကြီးကိုကျွန်တော်တို့ဈေးလေးဖွင့်တိုက်ပြီးအတွင်းထဲမှာဆောက်လေးပါနဲ့ထည့်ပြီးပေါ့အဲဒီလိုမျိုးသုံးလို့ရတယ်ဆိုတဲ့အနေထားကိုကျွန်တော်ထားပြီးတော့ကြာရင်ပို့ပြီးတော့កောင်းပါတယ်နောက်တစ်ခုကျွန်တော်တို့ဒီနေ့ရိုက်ခုမဲ့ဒီအဲဒီ slender slim bag မှာပေါ့နော်အဲသူကတော့ဒီအပြင်ဘာညာသွားမယ်ဆိုရင်ပေါ့ပါပါတည်သွားလို့ရမယ်အဲကျွန်တော်တို့အခုကြည့်အနေထားဆိုရင်ဖုန်းထည့်လို့ရမယ်ပါဝါဘန်ထည့်လို့ရမယ်မိတ်ကလေးဆိုမိတ်ကပ်ဘူးပြီးဘာညာပေါ့နော်အဲဒီအသုံးဆောင်လေးပေါ့ပါပါထည့်လို့ရမှာဖြစ်ပါတယ်ဆိုတော့အဲဒီကောင်ကိုရိုက်မယ်ဆိုရင်ကျွန်တော်တို့သူ့ရဲ့စမ်းဆောင်ရည်ကပြင်းထဲမှာပစ္စည်းတွေဘလို့ပစ္စည်းတွေထည့်လို့ရမယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်တို့ဥမာပေးပြီးတော့ရိုက်ကူရမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ကွန်ပစ္စည်းရဲ့ဖွဲ့စည်းတိစောက်ပုံကိုဖော်ပြပြီးတော့ရိုက်ကူရမှာဖြစ်ပါတယ်။ပိုပြီးရှင်းအောင်ပြောမယ်ဆိုရင်ကျွန်တော်တို့အဲဥမာအနေနဲ့ကျွန်တော်တို့အဲဒီ body scrub ပေါ့နော်။အဲဒါကိုကျွန်တော်တို့ရိုက်ကူမယ်ဆိုပါစို့။အဲ body scrub မှာအသုံးပြုထားတဲ့ကျွန်တော်တို့ highlight အနည်းငယ်ကိုကျွန်တော်ထည့်သွင်းပြီးတော့ရိုက်ကူရမှာနော်။ဥမာဆိုကြပါစို့ဒီ body scrub ကကျွန်တော်တို့ဒီကင်မွန်ဒီဒါမှမဟုတ်ကျွန်တော်ရှားဆောင်တစ်ခုခုပေါ့နော်။အဲဒါကြီးကျွန်တော်တို့ထည့်ပြီးတော့သူတို့ကဖော်ဆက်ထားတယ်ဆိုရင်သူ့ရဲ့ highlight ကိုအရင်ကျွန်တော်တို့ကအဲ့ဒီ product
ထွက်လို့တဲ့သူနဲ့အရင်ကျွန်တော်ဆွေးနွေးရမယ်ဥမာဒီထက်မှထောက်ကုန်ဗနမျိုးလောက်သုံးထားတယ်လေပေါ့နော်အဲ့ထက်မှကျွန်တော်တို့ကောင်းတဲ့အဲဒီ highlight ဖြစ်မဲ့အကြောင်းအရာကျွန်တော်ဆွဲထုတ်ပြီးမှနှစ်မျိုးသုံးမျိုးလောက်ကိုဒီ product ရဲ့ base မှာပါဝင် PC လေးတွေကိုကျွန်တော်ထားပြီးတော့ရိုက်မှာပေါ့နော်ဒါဆိုရင်ပို့ပြီးတော့ကျွန်တော်တို့ပုံကဆွဲဆောင်မှုရှိပါတယ်အဲ့ပုံကြည့်လိုက်တဲ့သူကလည်းဒီကျွန်တော်တို့ဘာမှမပြောခင်ပေါ့နော်ဒီပုံကြည့်လိုက်ခြင်းအပြင်ပုံရဲ့ဘေးမှာပါဝင်တဲ့ PC လေးကြည့်ဟောဒီထဲမှာဒီ PC လေးတွေပါပါလားဆိုတော့စိတ်နဲ့ပို့ပြီးတော့ဝယ်ခြင်းလာတဲ့အနေအထားကိုရောက်ရှိသွားမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ရိုက်ခဲ့တဲ့အခါမှာဒီ product ရဲ့နေရာချထားမှုကလည်းအရေးကြီးရပေါ့နော်ကျွန်တော်တို့ရိုက်ခဲ့တဲ့အခါမှာအဲ product ကို all number ထားပြီးတော့ရိုက်ပါ all number ကကျွန်တော်တို့ mark နန်းနေထားပြီးရိုက်ပါဆိုပါတော့ကျွန်တော်တို့အဲဒီ subscribe rule လေးပေါ့နော်ထားပြီးကြိုက်မယ်ဆိုရင်ကျွန်တော်တို့အဲစုံကနန်းထားပြီးမြင်ခင်တဲ့မာကနန်းပေါ့နော်3569ပေါ့နော်ဒါမျိုးဒီမာကနန်းကိုထားပြီးမှကျွန်တော်တို့ product လေးကိုနေရာချထားပြီးရိုက်တာပို့ပြီးတော့ဆွဲဆောင်မှုရှိပါလိမ့်မယ်နောက်တစ်ခုကကျွန်တော်တို့ရဲ့ product ကို real tech composition ပေါ်မှာတင်ပြီးတော့ရိုက်ခွင့်လို့လည်းရပါတယ်နောက်တစ်ခုကကျွန်တော်တို့ product တွေကိုနေရာချထားတဲ့အခါမှာ CC မထားဘဲနဲ့အဲမညီမညာအနေထားလေးတွေထားပြီးတော့ရိုက်ခွင့်တာကပို့ပြီးတော့ကောင်းပါတယ်ဒါကပို့ပြီးတော့ဆွဲဆောင်မှုရှိတဲ့အနေအထားပေါ့နော်နောက်တစ်ခုကကျွန်တော်တို့ကွန်ပျူတာတွေကိုရှူတော့ဘောင်းတော်အနေထားပြီးတော့ရိုက်ကူးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ရှေ့အဲကျွန်တော်တို့ကင်မရာအင်ဂယ်ကနေမရိုက်ဖဲနဲ့ပေါ့နော်အဲကျွန်တော်တို့ဟိုက်ပြူကရိုက်ရိုက်လိုအင်ဂယ်ကရိုက်ရိုက်ဒါမျိုးဘောင်းတော်အနေထားနဲ့ထားပြီးတော့ရိုက်ကူးတာကျွန်တော်တို့ရဲ့ product ကိုပို့ပြီးတော့ဆွဲဆောင်မှုရှိပါလိမ့်မယ် background ကိုရွေးချယ်တတ်ဖို့လိုအပ်ပါမယ်အဲဥမာပြောရမယ်ဆိုရင်ကျွန်တော်တို့ product တစ်ခုရိုက်တယ်ဆိုပါတော့ဒီ product ကကျွန်တော်တို့ language ရတနာပေါ့နော်ရတနာ product ရိုက်မယ်အဲဆိုပါတော့သူက platinum ဆွဲကြိုးလေးတစ်ခုကိုကျွန်တော်ရိုက်မယ်အဲဒီ background ကိုသူ့ရဲ့ opposite အရာကိုရွေးချက်ပြီးရိုက်မယ်ဆိုရင်ပို့ပြီးတော့ကောင်းပါတယ်ဆိုတော့တော့ platinum ကအဖြူအောင်ဆိုရင်သူ့ရဲ့ background opposite အရာအနက်အရာကိုကျွန်တော်တို့ရွေးချက်ပြီးတော့ရိုက်ရင်ပို့ပြီးတော့ဆွဲဆောင်မှုရှိပါလိမ့်မယ်နောက်တစ်ခုကကျွန်တော်တို့ဖန်တီးမှုတွေကိုထည့်သွင်းပြီးတော့ရိုက်ကူးစီခြင်းပါတယ်ပြောမယ်ဆိုရင်ကျွန်တော်တို့ပုံမှန်မြင်တွေ့နေကြအကြောင်းအရာတွေမဟုတ်ဘဲနဲ့ creative sense ဖန်တီးမှုတွေကျွန်တော်တို့အပုံမှန်အကြောင်းအရာအနေနဲ့ဖောက်ထွက်ပြီးတော့ကျွန်တော်တို့စဉ်းစားပြီးတော့ရိုက်ကူးမယ်ဆိုရင်ကျွန်တော်တို့ပုံကပို့ပြီးတော့ဆွဲဆောင်မှုရှိပါလိမ့်ကျွန်တော်တို့ဒီ8တွေကိုတင်းအောင်လို့ပေါ့နော်တင်းအောင်လို့ထည့်တဲ့အခါမှာစက်ကူပဲထည့်လို့အဆင်မပြေဘူးညဘာကြောင့်လဲဆိုတော့သူ့ရဲ့အဲဒီ8ရဲ့ structure ကိုပြောရမယ်ဆိုရင်အဲသူကအလုံးပေါ့နော်အလုံးဘေးအနားလေးရတင်းတင်းလေးနေမှာကြည့်လို့ပို့ပြီးတော့ကောင်းပါပေါ့နော်ကျွန်တော်တို့ဒီစက်ကူကြည့်ပဲထည့်မယ်ဆိုရင်အနားတော့တင်းတော့တင်းသွားမယ်ဒါပေမဲ့အဲအနားလေးကဟိုပြည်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 လေးမနေဘဲနဲ့ဖူးတဲ့နေရာဖူးဖောင်းတဲ့နေရာဖောင်းဒါနဲ့ထည့်ရင်ဖြစ်နိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဘေးအနားလေးတွေကြည့်လို့ပို့ကောင်းအောင်လို့ကျွန်တော်တို့ဒီစာအုပ်ချုပ်တဲ့ဂတ်ထုပေါ့နော်ဒီဂတ်ထုကိုကျွန်တော်တို့လိုအပ်တယ်လို့လေးကြိုက်ပြီးမှအရင်ဆုံးဘေးကနေအရင်ခန်းထည့်တယ်ပေါ့နော်ဒါမျိုးလေးပေါ့နော်ဒါမျိုးလေးဘေးကနေအရင်ခံတယ်ခံပြီးမှကျွန်တော်တို့အဲအတွင်းထဲမှာလိုအပ်တဲ့နေရာလေးထည့်ပြီးတော့စက်ကူလေးထပ်ဖိလိုက်ခြင်းအပြင်ပို့ပြီးတော့ဘေးနားလေးရဲ့သူ့အနေနဲ့သူလုံးလုံးလေးဖြစ်သွားတယ်ပေါ့နော်ဒါတော့ကျွန်တော်တို့အိတ်ထည့်ထည့်ဖို့အတွက်အဲလိုအပ်တဲ့အနေထားလေးတိုင်းပြီးတော့သူနဲ့ကင်အောင်လို့ကျွန်တော်တို့ကကြီးလေးနဲ့အရင်ကင်ရတာဖြစ်ပါတယ်ဒါတော့အပေါ်ဘက်ပါပို့ပြီးတော့လုံးလုံးလေးဖြစ်အောင်လို့ပေါ့နော်ထည့်တာဖြစ်ပါတယ်ရိုက်စင်းလေးပိတ်လို့ရပြီဆိုတော့သူ့ရဲ့အိတ်အနေထားအတိုင်းကျွန်တော်လုံးလုံးလေးရရပါတော့ဒီဘေးကတော့အဲပြောရမယ်ဆိုရင်သူချုပ်တဲ့အနေထားအတိုင်းအတွန်လေးထည့်ချုပ်တာဖြစ်တဲ့အတွက်သူ့အတွန်အတိုင်းပဲသွားတယ်ပေါ့နော်အဓိကကျွန်တော်ပြောချင်တာဒီရှေ့အလုံးပေါ့နော်အလုံးလေးအတိုင်းကျွန်တော်တို့ဖြစ်သွားပါတယ်ရရတာပို့ပြီးတော့အဆင်ပြေပါတယ်ဒါတော့ Hana Fashion ဖြစ်ပါတယ်ကျွန်တော်ရှေ့ပိုင်းမှာပြောခဲ့တာလေးရှိရပါတော့အဲဒီ product တွေရိုက်မယ်ဆိုရင်ကျွန်တော် all number ပေါ့နော် mark နန်းကိုထားပြီးတော့ရိုက်ပါလို့ပြောခဲ့ပါတယ်သူထုတ်တဲ့အနေထားကိုတစ်ချက်ကြည့်မယ်ဆိုရင်အဲသူက color နှစ်အောင်ပဲထုတ်တယ်ပေါ့နော်အဖြူနဲ့နတ်ဆိုတော့ကျွန်တော် all number ရိုက်လို့မဖြစ်နိုင်တော့သူမှာနှစ်မျိုးပဲရှိတယ်ပေါ့နော် item ဆိုတော့အဲဒါလေးကိုကျွန်တော်တို့အဲသုံးမျိုးဖြစ်အောင် all number ဖြစ်အောင်ဘယ်လိုပုံစံမျိုးရိုက်လို့ရမလဲဆိုတာတစ်ချက်ပြန်ပြောပေးပါမယ်ဆိုတော့ကျွန်တော်တို့အဲဒီမှာသူ့ရဲ့အဲဒီ brand 8လေးပေါ့နော်ဒါလေးပေါ်ကိုကျွန်တော်တို့tab တင်ပြီးတော့ရိုက်လို့ရတယ်ဒါဆိုကျွန်တော် all number เนาะအဲ mark number ဖြစ်သွားပါပြီရိုက်တဲ့ခါမှာသူ့ရဲ့လက်ဆွဲခိုင်းလေးတွေကအောက်ကိုကျနေဆိုတော့ကျွန်တော်ရရတာကြည်ရတာတိတ်အဆင်မပြေဘူးဖြစ်နေမှာဆိုတော့ကျွန်တော်တို့ဒီလက်ဆွဲခိုင်းလေးတွေကိုပို့ပြီးတော့ကြည့်လို့ကောင်းအောင်အပေါ်မှာကျွန်တော်တို့လက်နဲ့ဆွဲထားတဲ့ပုံစံမျိုးလေးဖြစ်အောင်ကျွန်တော်တို့ရိုက်ကူးပါမယ်ဒါမျိုးပုံစံလေးပေါ့เนาะဒါမျိုးလေးဖြစ်အောင်ကျွန်တော်တို့ရိုက်ကူးပါမယ်ဒါဆိုကျွန်တော်တို့ဘယ်လိုပုံစံမျိုးရိုက်ကူးလို့ရတယ်လဲပေါ့เนาะအဲရိုက်မယ်ဆိုရင်လက်နဲ့ကင်ထားရင်ကင်ထားကင်မထားရင်ဘယ်လိုရိုက်လို့ရလဲဆိုကျွန်တော်တို့
အထီဂျိုးလေးနဲ့ကျွန်တော်တို့ဆွဲပြီးရိုက်မယ်ပြီးတော့မှကျွန်တော် Photoshop ထဲမှာပြန်ပြီးတော့ဖြောင်းမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ရိုက်မဲ့အနေထားလေးကိုတစ်ချက်အရင်ပြရပါတော့နော်ဒါကျွန်တော်ကင်မရာဒက်စ်မလုပ်သေးပါဘူးခုကျွန်တော်ဒီရိုက်ပြတာပေါ့နော်ဒါမျိုးအနေထားလေးထွက်မှာဖြစ်ပါတယ်โอเคကျွန်တော်တို့ကင်မရာနဲ့စပြီးတော့ရိုက်ကူပါမယ်ကျွန်တော်တို့ lighting အနေထားက dot light အနေထားမှာထားပါတယ်ကျွန်တော်လောထဲသုံးထားတော့ AD6PN ပေါ့နော်အဲဒီအရွက်ကတော့ Fuji Raja 105ကိုသုံးထားပါတယ်အဲအခုကျွန်တော်မီးပြတ်သွားလို့ပေါ့နော်အဲဘေး lighting မရှိအောင်ဒီကင်မရာထဲမှာရိုက်ပြရင်ကင်မရာနည်းနည်းရော noise လေးပါပါလိမ့်မယ် okay ဆိုတော့ကျွန်တော်တို့ဆက်ပြီးတော့ရိုက်ကြည့်အောင်ပါကျွန်တော်တို့ရိုက်တော့မယ်ဆိုရင်ဒီကင်မရာကိုကျွန်တော်အရင်ဆုံးကင်မရာ angle ကိုအရင်ကြည့်ကြည့်မယ်ပေါ့နော်ကင်မရာကျွန်တော်လိုအပ်သလိုရွှေ့ပြီးမှကျွန်တော်တို့ဘယ် angle လောက်ဆိုကြည့်ရကောင်းမလဲဆိုတာအရင်တစ်ချက်ကျွန်တော်ကြည့်မယ်ပေါ့နော်ကြည့်ပြီးမှကျွန်တော် channel လေးဆက်ရင်မှဖြစ်ပါတယ် Ready 1 2 Ready 1 2ဒီတစ်ခါမှာတော့ကျွန်တော်တို့ဒီစုံကနန်းနှလုံးမဲ့ထားပြီးတော့ဆက်မှဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောခဲ့တာ on number ကပို့ပြီးတော့ဆွဲဆောင်မှုရှိပါတယ်ဒါပေမဲ့စုံကနန်းနေလဲထားပြီးတော့ရိုက်ပြီးလို့ရပါဒီလိုအနေထားဆိုရင်ကျွန်တော်တို့စုံမဲရိုက်လို့ရမယ်ဘာကြောင့်လဲဆိုတော့အဲသူ့ရဲ့ item က2မျိုးပဲရှိတယ်ဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ဆက် off number ကိုဦးစားပေးရိုက်ခဲ့တယ်သူ့ရဲ့ 8D ဟိုဒီ basel 8ကိုထည့်ပြီးတော့ရိုက်ခဲ့တယ်ပေါ့နော်ဆိုတော့ဒီအနေထားမှာတော့ကျွန်တော်နှလုံးမဲထားပြီးရိုက်တော့မှာဖြစ်ပါတယ်မီးပြန်နေအနေနဲ့လေးတော့အခမ်းမောင်းနေမယ်เนาะဆိုတော့ဒီကျွန်တော်တို့ဒီ8တွေထားတဲ့ခါမှာအဲ CCG လေးတော့မထားဘူးပေါ့เนาะဒီလိုမျိုးကျွန်တော်တို့အဲမညီမညာထားတာလေးရပို့ပြီးတော့ပုံထဲမှာကြီးလို့ကောင်းမှာဖြစ်ပါတယ်ဆိုတော့ဒီတစ်ခါကျွန်တော်ညီညာလေးထားပြီးတော့ရိုက်ကူးကြည့်ပါမယ်ဆိုတော့ကျွန်တော်ဒါမျိုးလေးဆက်ပြီးတော့ရိုက်ကြည့်ပါမယ်ဒီပုံမှန်ဆိုရင်ကျွန်တော် high view ရိုက်ထားတာဖြစ်ပါတယ်။အဲဒီနောက်တစ်ပုံကတော့ကျွန်တော်တို့ဒီ level ညီအောင်ရိုက်ထားတာဖြစ်ပါတယ်။ဆိုတော့ဒီနောက်ပုံရှင်ကြည့်မယ်ဆိုရင် high view ရိုက်တဲ့ပုံကပို့ပြီးတော့ကြည့်ရတာကောင်းပါတယ်။ဘာကြောင့်လဲဆိုတော့အပေါ်မှာအပေါ်ကနေမိုးရိုက်တာဖြစ်တဲ့အတွက်သူ့ရဲ့အပေါ်ဘက်ဒီစားပုံတွေအကုန်မြင်ရတယ်ပေါ့နော်။သူ့ရဲ့အဲထဲထဲတဲ့ဒီ exit လေးတွေပြီးရင်ကျွန်တော်တို့ဘေးလွယ်ကိုင်းကိုတက်ထားတဲ့ဒီအနေထားပေါ့နော်။ဒါတွေအားလုံးက high view မှာကြည့်ရင်ပို့ပြီးတော့အပေါ်လွင်နေတာဖြစ်ပါတယ်ဆိုတော့ high view ပုံလေးကပို့ပြီးတော့ကြည့်လို့အဆင်ပြေပါမယ်ဒီတစ်ခါကျွန်တော်တို့အဲ့လေးတွေကိုလွင့်ပြန်နေတဲ့ပုံစံမျိုးလေးရိုက်ကူးကြည့်ပါမယ်ဆိုတော့ကျွန်တော်တို့အဲလျှက်တစ်ပြက်ပစ်ချဖို့အတွက်ကဟိုတိတ်ပြီးတော့အဆင်မပြေဘူးပေါ့နော်ပစ်ချလို့ရတယ်ဒါပေမဲ့ကျိုးရဲ့အနေထားကြရဲ့အနေထားကျွန်တော်တို့ကြည့်ရတာတိတ်ပြီးတော့ကောင်းမှာမဟုတ်ပါဘူးဆိုတော့ဒါမျိုးကျွန်တော်တို့အထီကျိုးဒါမှမဟုတ် steel ကျိုးပါလေးပေါ့နော်အဲအလူဟာမျိုးလေးနဲ့ကျွန်တော်တွဲပြီးတော့ရိုက်လို့ရပါတယ်ပြီးမှကျွန်တော် Photoshop ထဲမှာလိုအပ်တယ်လို့ပြန်ပြီးတော့ဖြောင်းမယ်ပေါ့နော်ဆိုတော့ဒါမျိုးအနေထားလေးပါကျွန်တော်ဆက်ပြီးတော့ရိုက်ကူးပါမယ်ကျွန်တော်တို့ဒီတစ်ခါ D8 ရဲ့အဲကျွန်တော်တို့ highlight တွေကိုရိုက်မယ်ပေါ့နော် highlight ကဘာလဲဆိုဒီမှာသူ့ရဲ့ဂိုင်းချိတ်လေးရဲ့ခိုင်ခန့်ခန့်လေးလောက်ထားတဲ့အနေထားရှိရပေါ့နော်ဒီတန်ကွင်းလေးနဲ့ဆိုတော့ဒါလေးကျွန်တော်တို့အဓိကထားပြီးတော့ close up လေးတွေရိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာအဲတုံးထားတဲ့ကျိုးရဲ့ချိတ်တွေဒီတန်ချိတ်အဲဒီချိတ်တွေပေါ့နော်ဒါကျွန်တော်တို့ highlight ထားပြီးရိုက်မယ်အဲနောက်တစ်ခုကကျွန်တော်တို့ဒီမှာ zip ပေါ့နော် zip ရဲ့အဲဒီအနေထားကိုလည်းကျွန်တော်တို့ highlight ထားပြီးတော့ရိုက်မယ်နော်အဲပြီးမှကျွန်တော်တို့ပုံတွေရိုက်ပြီးပြီဆိုမှအဲကျွန်တော်တို့ဒီ main ပုံရဲ့ဘေးမှာကျွန်တော်တို့အဲဒီအသေးလေးတွေနဲ့ပုံသံအသေးလေးနဲ့ဘေးမှာထားပြီးတော့ကျွန်တော်တို့ထည့်မယ်ပေါ့နော်ဒါကျွန်တော်တို့အဲဝယ်ယူတဲ့သူကဒီအဲ့ရဲ့ highlight ကိုကျွန်တော်တို့ရင်တွေ့ပြီးတော့ပို့ပြီးတော့ဆွဲဆောင်မှုရှိစေတယ်ပေါ့နော်โอเคဆိုတော့ကျွန်တော်ဒါလေးဆက်ပြီးတော့ရိုက်ကူးပါမယ general product ထမှာပို့ပြီးတော့ကြည့်လို့ကောင်းအောင်အဆင်ပြေအောင်တခြားပံ့ပိုးမှုထည့်လို့ရပါတယ်ဒါမျိုးအရွက်လေးတွေအရွက်လာလာလေးတွေအပင်လာလာလေးတွေထည့်လို့ရပါတယ်ဆိုတော့ကျွန်တော်ဒီအရွက်လေးတွေ
ထဲမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ product ထဲထည့်ရိုက်ဖို့အတွက် usually သွားရှာတာပါဆိုတော့ကျွန်တော်တို့ဒီပုံကို high view ကနေရိုက်ပါမယ်ဘာကြောင့် high view ရိုက်ရလဲဆိုတော့ကျွန်တော်တို့အဲ့ကို zip ဖွင့်ထားတယ်ပြီးရင်ကျွန်တော်ပစ္စည်းလေးပြီးရထည့်ထားတယ်ဆိုတော့ကျွန်တော်ဒဲရိုက်မယ်ဆိုရင်အဲ zip ဖွင့်ထားတဲ့အနေထားနဲ့ drone နဲ့ထည့်ထားပစ္စည်းအနေထားအတိုင်းပေါ်လင်မလေးပေါ့နော်ကျွန်တော်ပို့ပြီးတော့ပေါ်လင်အောင် high view ကနေရိုက်မယ်ပြီးရင်ကျွန်တော်တို့ဘေးကနေတိရွက်လေးရလေကျွန်တော်တို့အပေါ်ဘက်ကိုလန်ချထားတာဖြစ်တဲ့အတွက်ပို့ပြီးတော့အဆင်ပြေပါတယ်Okay ဆိုတော့ကျွန်တော်တို့အဲ့က item နဲ့မျိုးနဲ့လာရပါတော့။ diffuse တရားအနက်တရားပါတော့။ဆိုတော့ကျွန်တော်တို့ဒီအနက်ကရာကြားလေးကိုကျွန်တော်ဦးစားပေးပြီးတော့ရိုက်တဲ့အနေထားပါတော့။အချွေအောင်မှာကျွန်တော် main ကလေးသုံးဆောင်လေးထည့်ပြီးတော့ရိုက်ကူမှာဖြစ်ပါတယ်။ဒီခါကျွန်တော်တို့ main ကလေးသုံးပစ္စည်းလေးထည့်ပြီးတော့ရိုက်ကူမှာဖြစ်ပါတယ်။ဆိုတော့အဲကျွန်တော်တို့ဒီ main card တို့နှခမ်းဆိုးစီယူရိုပါညာတရကပါတော့။ထည့်ပြီးရိုက်မှာဖြစ်ပါတယ်။ပြီးတော့ကျွန်တော်တို့အဲ့ကိုအဲ့ကတလုံးနဲ့အချွေအောင်တလုံးနဲ့ထားရိုက်မှာဖြစ်တဲ့အတွက်သူ့ကိုပန်ပိုးဖို့အတွက်ဘေးကနေအဲဒီတရွတ်တက်ခတ်ဒါမှမဟုတ်ကျွန်တော်ပန်းလေးတွေထည့်ပြီးတော့သုံးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေထားပြောရမယ်ဆိုရင်အစာလေးကရက်ကလေးသုံးအနေထားရိုက်ထားတဲ့အိတ်အနက်မှာဆိုရင်အော်ဒီတက်ခတ်အစိမ်းလေးကျွန်တော်ထည့်ပြီးတော့ရိုက်ခဲ့တာပေါ့နော်အခုအမင်းကလေးတွေသုံးတဲ့အနေထားမှာရိုက်မယ်ဆိုရင်ကျွန်တော်ကတော့တက်ခတ်ပြန်မသုံးတော့ဘူးပေါ့နော်အဲတခြားပန်းလေးဖြစ်ဖြစ်ထည့်ပြီးတော့ရိုက်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့အိမ်ဝင်ချင်းကိုပတ်ပြီးတော့ရှာပါမယ်အဲပန်းအလာလေးတွင်တစ်ခါတည်းခူပါမယ်ပြီးရင်ထည့်ရိုက်ပါမယ်โอเคဆိုတော့ဒီပန်းလေးကိုကျွန်တော်ခူပါမယ်ခူပြီးဒီပန်းလေးကျွန်တော်ထည့်ပြီးတော့သုံးပြီးရိုက်ပါမယ်ဒီတစ်ခါမှာတော့ကျွန်တော်တို့ရှေ့ပိုင်းမှာရိုက်ခဲ့တဲ့အကြောင်းအရာမျိုးတလုံးပေါင်းပြီးတော့ရိုက်မှာပေါ့နော်ဆိုတော့အဲဒီပထမဆုံးရိုက်တဲ့ဒီယောက်ျားလေးအများစုကြိုက်တဲ့အယောင်အနက်ယောင်နဲ့မှထည့်သုံးမဲ့အနေထားနဲ့ပြီးတော့ကျွန်တော်မိန်းကလေးအများစုကြိုက်တဲ့အဖြူအောင်ပေါ့နော်အဲအဲ့ထက်မှထည့်သုံးတဲ့အဟာနှစ်ခုကိုကျွန်တော်တို့ compare ရှင်းနှိုင်းရှင်းပြီးတော့အခုမှဖြစ်ပါတယ်ဒီခါကျွန်တော်တို့အဲဒီ background စာကိုပေါ့နော်ပို့ပြီးတော့အဲကြည့်လို့အဆင်ပြေအောင်လို့အဲဒီအဖြူစာပေါ့နော်အဖြူစာကိုကျွန်တော်တို့ဟိုအပားပေါ့နော်အဲဒီစာအပားခေါ်မယ်ပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်တို့ထပ်ပြီးတော့ moment ပြီးလောက်ထားပါတယ်အဲ့ပေါ်မှာမှကျွန်တော်တို့ဒီစာ product လေးပြန်တင်ပြီးတော့အဲဒီ creative လေးရှိုင်းမှာဖြစ်ပါတယ်ကျွန်တော်ဒီတစ်ခါ bedrock color ချိန်လိုက်ပါပြီဒီအပြာလေးကိုကျွန်တော်ချိန်ထားတယ်ပေါ့နော်ပြီးတော့ကျွန်တော်တို့အဲဒီ product ရိုင်သုံးလို့ရတဲ့ shade လေးတွေကျွန်တော်ထည့်ပြီးတော့သုံးမှာဖြစ်ပါတယ် for လေးတွေပေါ့နော်ဆိုတော့အဲ item တစ်ခုချင်းဒီကိုသွားပြီးတော့ရိုက်မှာဖြစ်ပါတယ်ကျွန်တော်တို့ဒီတစ်ခါမှာတော့ဒီနေထားတိုင်းလေးရိုက်မှာပေါ့နော်သူ့ရဲ့အကျိုးလေးကိုပေါ်လွင်အောင်လို့ကျွန်တော်တို့အဲဒီအချီဂျိုးလေးနဲ့ကျွန်တော်တို့အပေါ်ကနေပြီးဆွဲပေးထားပါတယ်အဲဒီဂျိုးကြီးကအောက်မှာကျနေမယ်ဆိုရင်ကျွန်တော်တို့ကြည့်ရတာတိတ်ပြီးတော့မကောင်းဘူးเนาะဒါမျိုးလေးကျွန်တော်လွှဲမယ်ဆိုရင်ဒါမျိုးလေးအဲဖြစ်မှာပေါ့เนาะအနေထားလေးပါဆိုတော့ရိုက်ပါမယ်1 2 3 go1 2 3 go နည်းလှုပ်ပြီလား1 2 3 ရရလေးလေးဒီone two go နေချင်းပြလိုက်ပါ okay ray 1 2 go ray 1 2 go နည်းနည်းလေးရွေးအောင် 1 2 go
1 2 4 1 2 4 1 2 4 1 2 4 General di takah maro, di aina long the long bono, di ma lem nyo ni abo lem nyo ni kuma, cipare, na kuza long abo ma lem biro, di flow VPN ni ani tau yai ma, cipare. So, aina long the long general, di ati juli ne cikare, the long a, ni ne juli bono, ju the long ni ne shim. Tama general, daku ne daku, ma dai mi ma, na daku a, di leve amien chin, tu ni me so general, cikare te biyo ma kong bono, a the long ni ne mien biyo lem nyo, lem nyo bono, now the long out in the navy doing and I'm really tired of you come on so general savvy yeah give a man So general, indo ma yagure ni taro simi lao bono. So general, auto ma po baba neutralize na sabi lo yag pame. So sabi tishu bwa. General di ta kamaro di auto ni tama po baba neutralize ko dom bilo yag ma apse pare. Ba lai dema ma domabu neutralize ko dom yag ma apse pare. Di abenli jama yag ma apse pare.